channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပြည်ဝင်သတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရင်းနှီးမြှုပ်နှံမှုလုပ်ငန်းသစ်၅ခုမှပြည်ဝင်အလုပ်ကိုင်၆ဟာကျော်ဖန်တီးပေးမယ်ဆိုတဲ့သတင်း။မလေးရှားနိုင်ငံထိန်းသိမ်းရေးစခန်းတွေမှာထိန်းသိမ်းခံရတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်စစ်ဆေးလက်ခံခဲ့တဲ့ဆိုတဲ့သတင်း။အစရှိပြည်ဝင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရရှင်။ဦးဆုံးသတင်းတစ်ပုဒ်ကတော့ရင်းနှီးမြှုပ်နှံမှုလုပ်ငန်းသစ်၅ခုမှပြည်ဝင်အလုပ်ကိုင်၆ဟာကျော်ဖန်တီးပေးမယ်ဆိုတဲ့သတင်းမှာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့14မြန်ဆောင်2020ကျင်းပအစည်းအဝေးထုတ်ပြန်ချက်အရရင်းနှီးမြှုပ်နှံမှုလုပ်ငန်းသစ်၅ခုမှပြည်ဝင်အလုပ်ကိုင်၆ဟာကျော်ဖန်တီးပေးနိုင်မှာဖြစ်ကြောင်းသိရပါတယ်။အဆိုပါလုပ်ငန်းတွေရဲ့ရင်းနှီးမြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ 105.890 တန်းနဲ့ကျပ် 35,629.489 တန်းရှိပြီးပြည်ဝင်လုပ်သားတွေအတွက်အလုပ်ကအခွင့်အလမ်းပေါင်း688နေရာကိုဖန်တီးပေးနိုင်မှာဖြစ်ကြောင်း MIC ကထုတ်ပြန်ထားခြင်းဖြစ်ပါတယ်။စာဝတ်ဆဲလုပ်ငန်း၈ခုမှမာတီငွေရင်းတိုးမြင့်ခြင်းအပါအဝင်ငွေမြူရင်းနဲ့ရေလုပ်ငန်းကဏ္ဍ၊စက်မှုကဏ္ဍ၊အိမ်ယာအစားအုပ်ကဏ္ဍရင်းနှီးတဲ့တဘာဝတံငွေကဏ္ဍနဲ့အခြားဝန်ဆောင်မှုကဏ္ဍတို့မှလုပ်ငန်းသစ်၅ခုကိုခွင့်ပြုခဲ့ကြောင်းသိရပါတယ်။၂၀20ပြည့်နှစ်စက်တင်ဘာလကုန်အထိရင်းနှီးမြှုပ်နှံမှုအများဆုံးပြုလုပ်တဲ့နိုင်ငံများမှာစင်ကာပူနိုင်ငံ၊တရုတ်ပြည်သူသမ္မတနိုင်ငံနဲ့ထိုင်းနိုင်ငံတို့ဖြစ်ပြီးနိုင်ငံဒေသပေါင်း52ခုမှစီးပွားရေးကဏ္ဍ12ခုမှအများဆုံးရင်းနှီးမြှုပ်နှံအထားရှိမှုမှာတက်စစ်ကဏ္ဍမှာစုစုပေါင်းရင်းနှီးမြှုပ်နှံမှုရဲ့ 26.18% ရာဟိုင်းတို့ရင်းနှီးတဲ့တဘာဝတံငွေကဏ္ဍမှာစုစုပေါင်းရင်းနှီးမြှုပ်နှံမှုရဲ့ 26.39 ရာဟိုင်းတို့နဲ့ကုန်ထုတ်လုပ်မှုကဏ္ဍမှာစုစုပေါင်းရင်းနှီးမြှုပ်နှံမှုရဲ့ 14.45 ရာဟိုင်းတို့နဲ့အတိအသေးရင်းနှီးမြှုပ်နှံထားပါတယ်။ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့အချက်အလက်တွေအရ2019ခုနှစ်အောက်တိုဘာလမှ2020ပြည့်နှစ်အောက်တိုဘာလအထိနိုင်ငံခြားရေးရင်းနှီးမြှုပ်နှံမှုလုပ်ငန်းများမှအလုပ်ကိုင်အခွင့်အလမ်းပေါင်း3,600,000ကျော်နဲ့မြန်မာနိုင်ငံသားရင်းနှီးမြှုပ်နှံမှုလုပ်ငန်းများမှအလုပ်ကိုင်ပေါင်း 2,000 ကျော်ဖန်တီးပေးနိုင်ခဲ့ပြီးပြည်ရင်းပြည်ပစီးပွားရေးလုပ်ငန်းတို့မှလည်းဒီရက်ပြန်မြန်မာလုပ်သား5,000ကျော်အတွက်အလုပ်ကိုင်အခွင့်အလမ်းများစွာကိုဖန်တီးပေးနိုင်ခဲ့ကြောင်းသိရပါပါတယ်ရှင်မလေးရှားနိုင်ငံထိန်းသိမ်းရေးစခန်းတွေမှာထိန်းသိမ်းခံရတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်စစ်ဆေးလက်ခံခဲ့တဲ့ဆိုတဲ့သတင်းမှာမလေးရှားနိုင်ငံမှာအကြောင်းမျိုးမျိုးနဲ့ပြစ်ဒဏ်ချခံပြီးနောက်ထိန်းသိမ်းခံရတဲ့မြန်မာနိုင်ငံသား280ဦးကိုမလေးရှားနိုင်ငံအစိုးရအစီအစဉ်နဲ့မလေးရှား Airlines လုံးကအထူးလေယာဉ်ပြန်တမ်းပြစ်ဆက်ရက်ပြန်လည်ပို့ဆောင်ခဲ့ရာဒီနေ့မနက်7:00မိနစ်20မှာရန်ကုန်ပြည်ပြည်ဆိုင်ရာလေဆိပ်ကိုပြန်လည်ရောက်ရှိခဲ့ပြီးသက်ဆိုင်ရာတာဝန်ရှိသူတွေကလွှဲပြောင်းလက်ခံခဲ့ပါတယ်အဆိုပါထိန်းသိမ်းခံမြန်မာနိုင်ငံသားတွေကိုမြန်မာနိုင်ငံကိုပြန်လည်ခေါ်ဆောင်နိုင်ဖို့အတွက်တက်ဆိုင်ရာအလုပ်ထုံးလုပ်ရည်နဲ့အညီနိုင်ငံသားမှန်ကန်မှုစီစဉ်၍ကွာလာလမ်ပူမြို့မှာရှိတဲ့မြန်မာတန်ရုံကမြို့မီဝါဖြစ်ကြောင်းတက်သိခံလက်မှတ် Certificate of Identity Seal of Identity ထုတ်ပေးခဲ့ပြီးနောက်နိုင်ငံခြားရေးဝန်ကြီးဌာနအနေနဲ့ကိုရိုနာဗိုင်းရပ်စ်တစ်ဖြစ် 2019 COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီရောက်လမ်းညွှန်ချက်နဲ့အညီမလေးရှားနိုင်ငံရှိတက်ဆိုင်ရာဝန်ကြီးဌာနများကွာလာလမ်ပူမြို့မြန်မာတန်ရုံမြန်မာနိုင်ငံရှိသက်ဆိုင်ရာဝန်ကြီးဌာနများတိုင်းဒေသကြီးအစိုးရအဖွဲ့တို့နဲ့ပူးပေါင်းညီနိုင်လျက်ဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်။ဖော်ပြပါထိန်းသိမ်းခဲ့မြန်မာနိုင်ငံသားများအဝိုက်ပါဆင်းနေလာတဲ့ဆေးလုံးကအထူးလိန်နဲ့ဆိုင်ရောက်ပြန်တန်းရေးဆိုင်ရာကိစ္စရပ်တွေကိုပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနမှ၎င်း၎င်းတို့ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကိုရောက်ရှိချိန်မှာလူဝင်မှုကြီးကြပ်ရေးဆိုင်ရာကိစ္စရပ်များကိုအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနမှ၎င်းကျမရဲ့စီစီရင်တဲ့တည်တဲ့စီစဉ်ပေးရနေရာတွေ၌အသွားလာကံတမှု9ရက်နဲ့နေအိမ်မှာအသွားလာကံတမှု9ရက်နေထိုင်စရိတ်ကိုကျမရဲ့နဲ့အာကစားဝန်ကြီးဌာနနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တို့မှ၎င်းတက်ဆိုင်ရာအခန်းကဏ္ဍအလိုက်အသေးသေးတာဝန်ယူဆောင်ရွက်ပေးခဲ့ပါတယ်။နိုင်ငံသားရဲ့ဝန်ကြီးဌာနအနေနဲ့ကွာလာလမ်ပူမြို့မှာရှိတဲ့မြန်မာတန်ရုံနဲ့ညီနိုင်ပေါင်းစပ်ရဲ့မလေးရှားနိုင်ငံရောက်ထိန်းသိမ်းခံမြန်မာနိုင်ငံသားများအလုပ်လက်မဲ့ဖြစ်နေတဲ့တရားဝင်မြန်မာအလုပ်သမားများအကြအမျိုးမျိုးကြောင့်မြန်မာနိုင်ငံကိုပြန်ရအခက်ခဲကြုံတွေ့နေရမြန်မာနိုင်ငံသားများမြန်မာနိုင်ငံကိုပြန်နိုင်ဖို့အတွက်ကယ်ဆယ်ရေးအထူးလေယာဉ်24ချိန်တိုင်းပြန်တမ်းပြည့်စက်ကထိန်းသိမ်းခဲ့မြန်မာနိုင်ငံသား988ဦးအပါအဝင်မြန်မာနိုင်ငံသားစုစုပေါင်း4035ဦးကပြန်လည်ခေါ်ဆောင်ပေးနိုင်ခဲ့ပြီဖြစ်ပါတယ်ဆက်လက်၍လည်းနိုဝင်ဘာ5ရက်မှာ
ထိန်းသိမ်းခံမြန်မာနိုင်ငံသား900ကျော်ကိုမလေးရှားနိုင်ငံအစိုးရအစီအစဉ်နဲ့ပြန်လည်ခေါ်ဆောင်ရန်ညှိနှိုင်းဆောင်ရွက်ထားရှိကြောင်းသိရပါတယ်ရှင်ဆက်လက်ပြီးထိုင်းနိုင်ငံမှာကိုဗစ် -19 ရောဂါကာကွယ်ရေးလုပ်ငန်းအတွက်လူရမ်းမဲ့ကျန်းမာရေးပစ္စည်းတွေကိုအနည်းဆုံးကယ်ဆယ်ရေးလင်းရင်းနဲ့ပေးပို့မယ်ဆိုတဲ့သတင်းမှာမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေအတွက်ထိုင်းနိုင်ငံကလူရမ်းမဲ့ကျန်းမာရေးပစ္စည်းတွေကိုမြန်မာနိုင်ငံကိုအနည်းဆုံးကယ်ဆယ်ရေးအလေးအနက်ပေးပို့မှာဖြစ်ကြောင်း MOFA ထုတ်ပြန်ချက်အရသိရပါတယ်။မြန်မာနိုင်ငံရဲ့ COVID-19 ကာယောဂကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေကိုတစ်ဖက်တစ်လမ်းမှအထောက်အကူဖြစ်စေရန်ရည်ရွယ်၍ထိုင်းနိုင်ငံအခြေစိုက်တရိတ်ဆန်ဖြည့်ဆုပ်စာနဲ့တရိတ်ဆန်ဆေးကုသရေးဆိုင်ရာစေဝါထုတ်လုပ်ရေးကုမ္ပဏီ Fab Project Group ကိုတော့လက်ထီမှ COVID-19 ကာကွယ်ရေးကျန်းမာရေးပစ္စည်းတွေကိုအဆိုပါ Group ရဲ့ Country Manager Fab Products မြန်မာဒေါက်တာဖနပိုမက်ခရော့မြန်မာတန်ရုံးကိုအော်တိုဘာလ30ရက်ကအလဲရလူဒန်းကြောင်းသိရပါတယ်။အဆိုပါကျန်းမာရေးပစ္စည်းတွေကတော့ Surgical Mask 2000, Surgical Mask N95 3000နဲ့ PPE ဝတ်စုံ253စုံလို့ဖြစ်ပြီးပေးအပ်လူဒန်းကဲပစ္စည်းတွေကိုထိုင်းနိုင်ငံဆိုင်ရာမြန်မာတန်အမတ်ကြီးဦးမျိုးမြင့်တန်းကလက်ခံရယူခဲ့ပြီးသက်ဆိုင်ရာကိုအများဆုံးဆက်လက်ပေးပို့မှာဖြစ်ကြောင်းသိရပါတယ်ရှင်။ဒီကနေ့အတွက်နောက်ဆုံးသတင်းတစ်ပုဒ်ကတော့မန္တလေးတိုင်းဒေသကြီးမှာရှိတဲ့အဝယ်ပြေးရင်အသင်းတွေကိုစားအိတ်တွေထောက်ပံ့ပေးမယ်ဆိုတဲ့သတင်းမှာမန္တလေးတိုင်းဒေသကြီးအဝယ်ပြေးရင်လုပ်ငန်းကြီးကြပ်မှုကော်မတီမှ COVID-19 ဖြစ်ပွားနေတဲ့ကာလအတွင်းရင်လိုင်းများပြည့်စွက်ရနာထားမှုကြောင့်ရှင်အသင်းတွေကိုစားအိတ်တွေထောက်ပံ့ပေးဖို့အစီအစဉ်ထားကြောင်းမန္တလေးတိုင်းဒေသကြီးအဝယ်ပြေးရင်လုပ်ငန်းကြီးကြပ်မှုကော်မတီဥက္ကဋ္ဌဦးအောင်ကျော်လင်းရဲ့ပြောကြားချက်အရသိရပါတယ်။မန္တလေးတိုင်းဒေသကြီးအတွင်း COVID-19 ရောဂါဖြစ်ပွားတဲ့ကာလအတွင်းရှင်သင်ဝင်များစားဝတ်နေရအခက်ခဲတွေရှိလာတာကြောင့်စံလေကိုအဓိကထောက်ပံ့ပေးရဖြစ်ပါတယ်။ရခိုင်ရပိုင်းတွင်ကုန်စည်ရင်းနဲ့အတူရင်းနေထွက်ခွင့်ရပေမဲ့ထွက်ခွင့်မရတဲ့အခြေအနေမှာအခက်ခဲတွေရှိလာကြောင်းသိရပါတယ်။မန္တလေးတိုင်းဒေသကြီးအဝေးပြေးရေလုံငန်းကြီးကြပ်မှုကော်မတီမှရှင်သင်တို့ရဲ့စုဆောင်းမှုမှ7500ကျော်ကိုရှင်သင်တွေထက်နှစ်ဆင်ပေးရတဲ့အပိုစုငွေချင်းမြင့်တဲ့အစီအစဉ်ဖြင့် COVID-19 ရောဂါပထမလိုင်းဖြစ်ချိန်မှာပေးရခဲ့ပြီဖြစ်ပါတယ်။ယခုဒုတိယလိုင်းဖြစ်ပွားတဲ့ကာလမှာရင်းသင်းတွေရဲ့အစုဆောင်ဝင်များမှ7500ကျော်ကိုစက်အိတ်1900ကျော်အဝယ်ယူပြီးခွဲဝေထောက်ပံ့ပေးမှာဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးအဝယ်ပြေးရင်လုံငန်းတည်ကျက်မှုကော်မတီအုပ်ချုပ်မှုအောက်မှာရင်းသင်းပေါင်း988သင်းရှိပါတယ်။စီချက်ခပေးသိမ်းပြီးပြေးဆွဲနေတဲ့ရင်းသင်းပေါင်း36သင်းရှိပြီးစီချက်ခနှုတ်ထားသတ်မှတ်ပြေးမီအောင်ပေးသွင်းထားခြင်းမရှိတဲ့ရင်းသင်းပေါင်း208သင်းရှိပါတယ်။ရှင်းလိုင်းပြေးဆွဲခြင်းမရှိတဲ့အသင်းကတော့84သင်းရှိပါတယ်။ရှင်သင်းတွေကိုစံထောက်ပံ့ပေးရမှာရှင်သင်းတွေရဲ့စီချက်ခဘေးသွင်းတဲ့အခြေအနေပေါ်မူတည်၍ရှင်သင်းတာဝန်ရှိသူတွေထံကတဆင့်စေညာခွဲဝေထောက်ပံ့ပေးမှာဖြစ်ပါတယ်။ထို့သောထုတ်ပေးရမှာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုလိုက်နာပြီးလူစုလူဝေးဖြစ်ပေါ်စေရအစီအစဉ်ထုတ်ပေးမှာဖြစ်ပြီးရှင်သင်းတွေကလည်းညွှန်ကြားချက်အတိုင်းတိကျစွာလိုက်နာဆောင်ရွက်ကြဖို့လို့ဆိုထားရလို့သိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်ပြည်ဝင်သတင်းအစီအစဉ်ကိုတော့အထူးမှပဲရနာကျင်ပါတယ်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်